အားလုံးမင်္ဂလာပါခင်ဗျရဲဆော့ online piano class ကနေပြီးတော့ကြိုဆိုပါရခင်ဗျဒီကနေ့ရဲဆော့ရဲ့ channel မှာလေ့လာရမယ့် chord progression သချင်းလေးကတော့ပြီးခဲ့တဲ့နှစ်ရက်ကမှထွက်ရှိထားတဲ့ခင်ပိုးပကြီးနဲ့ sign on sign mod တည်ဆိုထားတဲ့ cherry band လေးအသေးပေးမယ်ဆိုတဲ့သချင်းပါเนาะဒီသချင်းကိုဆိုတော့ရီဂူရူကြီး sign sign mod ကနေပြီးတော့ရေးသားထားပါရခင်ဗျ okay အဲ့ဒီသချင်းပါဆိုရင်သူရဲ့ original key ကတော့ C sharp key ပေါ့เนาะ C sharp key ဆိုတော့ all sharp all flat အဲ့ဒါနဲ့မတီးပဲနဲ့ရစုံကတော့ transpose ကို flat 1လောက်ပြီးတော့ C နဲ့ပဲတီးမှာပေါ့เนาะ okay သူရဲ့သချင်း season ထားပုံကအရန်ကိုခန်းနာတာပေါ့เนาะသချင်းကိုဟိုလုံးဝခန်းခန်းနာကြီးတထဲဟွာကြီးရှမ်းတို့ရဲ့ delay ရိုးရအတိုင်းစပြီးတော့ထွက်လာတာပေါ့เนาะချက်သိမ်းထားစရာကြီးပေါ့เนาะဒါတကယ်သူစပြီးတော့ဒီရိုးရပလွေဘူးပလွေလေးနဲ့စထွက်ပြီးတော့မှဒီရှန်အိုးစီတွေနဲ့အမြဲတမ်းတိုင်းစထွက်တာပေါ့เนาะရဲစော်ကတော့ဒီရိုးရနေရတော့အဲမရေးတော့ဘူးဒီရှန်အိုးစီကနေစပြီးတော့ဒီ break ချတဲ့နေရာပေါ့เนาะလာလာဆိုမီဆိုဒီနေရာကနေစအဲ့ဒီဒီနေရာရဲ့စပြီး all ဝင်တဲ့နေရာရဲ့ဟိုဒါ melody လေးရေးပြတာပါပေါ့เนาะဒါမှလည်းလေးချစ်ဒီဆိုတဲ့သူတွေအစင်ပြင်ပါပေါ့เนาะ okay အရင်ရှင်းနေလို့ရှိရင်လည်းကျွန်တော်နှုတ်ရေးရတာနည်းနည်းအာရုံစရတာများတော့ပေါ့เนาะကျွန်တော်ကြတော့ဖုန်းနဲ့ပဲရေးတာဆိုတော့ okay အဲ့ဒီမှာ verse ရယ် chorus ရယ် chorus ပြီးတာနဲ့ verse ကိုပြန်ဆိုတဲ့အဲ type မျိုးပေါ့နော်တချင်းပုံစံကတော့စာသားတွေအနေနဲ့ကလည်းကွဲလွဲတယ်ပေါ့နော်အဲယောက်ျားလေးတလက်မိန်းကလေးတလက်ဆိုတာတော့ပေါ့နော် okay အရင်လဲကောင်းပါတယ်ဗျကျွန်တော်တော့ကြိုက်ပါတယ်ကြိုက်လို့လဲဒါလုံးပြတာပေါ့နော် okay ဒီလိုဆိုရင်ကျွန်တော်တို့ဒါဟို practice ဘိုင်းကိုသွားကြမယ်ခင်ဗျokay a good project by name cherry band လေးအသက်ပေးမယ်ဆိုတော့တချင်းပါဒီအဓိကတော့ chord progression band ကိုသွားတာပေါ့เนาะအဲ့ဒီမှာသူ့ရဲ့ original key ကတော့ C sharp key ပေါ့เนาะဒူဒီလာသူ့ရဲ့ natural minor နဲ့စတာပေါ့เนาะ C sharp key နဲ့မတီးတော့ဘဲနဲ့ကျန်စတော့ C နဲ့တီးမယ်ဆိုတော့အဲ့လိုဆိုတော့ C ကိုတိုက်တဲ့ဥစား main ယူလိုက်မယ်เนาะ C နဲ့တီးမယ်အလုံးကိုอยู่ပြီးတော့ဟိုဘက်သွားမလားဒီဘက်သွားမလားဟိုဘက်ပဲသွားလိုက်မယ်เนาะဟိုဘက်ကိုသွားလိုက်မယ်ဆိုတော့ +1 လောက်လိုက်တာ ਨੇ C နဲ့ D တယ် C sharp အတန်ဖြစ်သွားတာပါเนาะ okay အဲ့ဒီမှာအဲရဲစော်ပြောလို့ပဲဒီရှေ့ရရိုးရ traditional ဘိုင်းကိုဒါသူ့ရဲ့ feeling အတိုင်းကိုတီးရတာဖြစ်တဲ့အတွက်ဒါ
သူကဒီ A minor နဲ့ D minor ဒီထဲမှာပဲရောတာတော့ဗောနော်ဒီ intro ရဲ့ form ပဲယူပြီးတော့ athlete ပုံစံနဲ့တီးတာတော့ဗောနော်ဒါပေမဲ့ရိုးရတော့အနောက်ကနေဒုံပိပိလိုက်ပေးနေတာဗောနော်โอเคအဲဒီမှာရဲစော်တို့ဒီ music စာဝင်နေနေတာဗောနော်တော်တော့မဟုတ်သေးဘူးရိုက်ချက်နေတာဗောနော်လာဒီကနေစပါနော်La la so mi so la so la do la so la la do re re do la do re do re mi re mi do re di di 4 ba pi raw ma chou win ma no 4 beat ma mi so la so la so mi so la mi so la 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 so do re mi la do re do do la do re re di la so mi so la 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 okay na now so ba ba yai ma ba no 1 and 2 and 3 and 4 and dan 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 eh ni ma ma sa bi lo cherry ban le ma mwe do le so bi lo da yauk ja le ya sa so ma ba no okay di ya re ya cup di ya ro yoy yoy le ba be yoy yoy le ne di tu wa ro di do re mi so la pentatonic key a dai wo be da minor mu ne pyo pyo shwe shwe တေဥဖော်ရတဲ့ခြင်းပေါ်တော့မိုက်တယ် okay အဲ့လိုဆိုတော့ music ကလည်းစတယ်ဒါကတော့ပုံမှန် it time မဟုတ်သေးဘူးเนาะ di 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 du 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 first year ပထမအခေါက်ဒုတိယအခေါက်ကဒါ main လေးဆိုအကျဉ်းနာနာလေးပေးလာရန်ဒိဒါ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 အပြင်အသက်ကွဲမဲ့စကားရင်းဆိုနေနေဒါပြီးတာနဲ့ chorus လာမယ်ဘာလို့ယောက်ျားလေးဆိုမှာ၄ပါးစီဆိုမှာအဲ့ဒီမှာယောက်ျားလေးက၄ပါးမိန်းကလေးက၄ပါးပေါ့နော်အသက် age နဲ့ရှာမြေဝဲတာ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 ဒီမှာမိန်းကလေးတီမိုင်းလာတာတာတာပြီးရင် chance ကတော့တအောင်သင်ပေးဒါတော့ chorus ရှိပါပေါ့နော်သူကအမြန်လေးသွားမှာနော်အိုးအနည်းဆက်ဆုံးဒီဦးဆိုင်ဆိုင်မော်ရဲ့ဒီဟန်ဆိုရင်တော့ဒါကိုမူဆယ်လန်းကပြန်ခဲ့တဲ့အခါဒီပုံစံပဲเนาะတရားသားနဲ့ပေါ်လာပါပုံစံမျိုးပဲတိုက်တယ်ထားပြီးတော့ရေးဟန်ရှိတာပေါ့เนาะ Okay အဲ့ဒီမှာ verse မှာ verse ကတော့အပေါ်က melody ရော cup ရောအတူတူပဲเนาะရဲ့ဆိုတာပြန်ရေးပေးရတာရှင်းသွားအောင်လို့သူက verse chorus verse ဆိုတဲ့ time နဲ့ပေါ့เนาะပြီးတော့မှ solo တီးမှာပေါ့เนาะ solo ကလည်းအပေါ်က progression အတိုင်းပဲဒါ guitar တလက်ဒီ flute တလက်တီးရတော့ဗောနော်အဲ့ဒီမှာ correct ပြီးတဲ့စာသားတော့ cherry bell မွေးတော့ဒါတော့ယောက်ျားလေးဆိုမှာဗောနော် da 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 ပြီးရင် main line da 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 မြဲရဲ့ to say ဒီနေမင်းတန်တဲ့ဒီမဲ့ဆိုတော့ဒီပတ်အကောင်းဆုံးပါเนาะ1 5 8 ပြီး10 12 la do la mi la do mi เนาะ1 5 8 10 11 12เนาะဒီဟာလေးမှတ်တာဆိုရင်အားလုံး cherry ban လေးအသက်ပေးမယ်ဆိုတော့တချင်းလေးကိုပေါ့ပေါ့ပါတီးဆူနိုင်မယ်လို့ရေစော်အထင်ပါတယ်ခင်ဗျလေးလာမှုကြောင့်တိုးတက်ပါစေခင်ဗျ